อาตนาโดนิณท้องไงอ่ะ68นี้กอสาตกฤต1388ปีตรีญโญลาสันตะยะ2019ออกตุลาคม2ရက်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့မဟာမြတ်မုနိဖျားကြီးပြုံးတွင်ဆင်းကျင်းပပြုလို့အသည့်ဓမ္မပူဇာထူဓမ္မသဘင်ခန္ဓာ၌ နဖမိဘမြဖြစ်ကြသောဥပိန်တော်မြမေနှင့်ဥတောင်းဝင်းတော်နန်းမြင့်မြင့်တို့အားရည်စူး၍သာသမိမြဖြစ်ကြသောဒေါခင်ပြုံးဤတော်ဤတင်တော်နေနေဝေဒုတိယဘုံမူကြီးရံအောင်ငိမ့်နှင့်စနိတော်ဖြူဝင်းမော်ရဲမူရဲသူရရံရှင်းနှင့်စနိတော်နန်းခင်တို့ဥတန်စဉ်မိသားစုတို့ အမတ္တဌာနဓမ္မဌာနဖြစ်ဖြစ်ဟောကြားအပ်သောကံကိုဖယ်ရှားနိဗ္ဗာန်တော်တရားဒေသနာတော်ဒီကနေ့ညတစ်ပါးသဖြင့်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကားတည်ကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတကထာကိုယေရှုပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิเมยะปะเมยังกาลังกรณโตติทุกขะราณิเขรังกะโตโลกะหิตายานาโทนะโมมากรุณีกัตตะตัตตาโยนาโทวินิยะมะสวาตัตตะวาอิฉันนาสีปาโลลาตองดะกุมมังคาทะภิ นาถามีญาจิตศีลอมยัพพยาติกัปปโกติหิปิกรีกบาอเยด้วยตินชาโดภิโนแลอัปเปมิยันยิตฤตัยตาพอพยาจิงงามสวนไหนมาโตกาลังลิอติฉีใต้นี่กบาชีจาโนกาลัปปะโน โลกหิตายะตัตตาโลกอิอโจสีบวอโลกาอดิโตกะราณีองค์สาอัตถะฉิเลอิงกามิตรจีมาตมิตานินตถาสนิสุญญญีหุเจติทะเวงาตวยอสุอลุงแคยินโตมุโรโกกรณโตพยาภิยันยิตันจูกุอาถุโตมุยาติภิภิ ခေရံလက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မညင်းသို့ကတောဘဝဒါနံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါမြရင်ဝဲသားကဲ့သို့တနာချစ်ခင်မာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းအားမြစွာတတ္တဝါဤ ฉันนาสีบวาดุลาดองดะกุมบองคาทะภิณาถามีญาทุศีโนมยัพพยาอานโมโยติปองเปาะมังโกลยอฤกระโยโจชิโกจินทิอัตถุเวเวดุสิ้นสิ้นมะตุยผิดบาสีตะรี ကံကိုဖယ်ရှားနိဗ္ဗာန်သွားတန်တရာခီးသွားနေတဲ့အချိန်မှာတော့ကံကောင်းအောင်ကြိုးစားဖို့လိုတယ်ပေါ့အေးနိဗ္ဗာန်ရောက်ဖို့ကြတော့ကံဟူသမ ्या ကိုဖယ်ရှားနိုင်မှာနိဗ္ဗာန်ဆိုတာရောက်တယ်ဒါမို့နိဗ္ဗာန်သွားဖို့ကြတော့ကံကိုဖယ်ရှားမှာဖြစ်တယ်တန်တရာခီးထဲမှာနေတဲ့အခါကျတော့ကံကောင်းအောင်ကြိုးစားကြ ကံကောင်းဘယ်ဖို့ကြိုးစားရတယ်လဲဆိုတာမင်းညာကမြတ်ဗုဒ္ဓရဲ့ဆုံးမတိုင်းဟောကြားရှင်းပြီးကံဆိုတာကံဆိုးကံကောင်းနှစ်မျိုးရှိတဲ့အထဲမှာမြတ်စွာဘုရားကံလေးမျိုးခွဲခြားဟောထားတာကိုမှတ်သားထားဖို့အဲ့ဒီကံနဲ့ပတ်သက်လာပြီးတော့ကံဆိုးကိုအမေကံကောင်းကိုအဖြူဆိုတဲ့အနေနဲ့မြတ်စွာဘုရားဟောထားတဲ့တုတ်တန်ရှိတယ်
Kanna kanna vipaka. Kanna sura. A me any menede young kanna loko. Kanna vipaka. Many de a choshi. Kandiyade kua. Kurangale pusimu machide bien. A judia who tolo de kama. Many de a joe tolo de. Erika mu lomi de pogo diama. Tane areman. A senior zum chide. Mayevo mu yatwa. Tajamu. Kandi asura the rawari go. Turu wadu son chin nida. Vipshid. Rodandia kidware kama. Kanna kanna vipa kaluko. Many piro. Kuranga many piro, many de chu, tomo, chusemu, kempiro, chusemu, machide, sojo, pira de, kamyogo, malomi on, the ritajayade. Era lomi vi suy no, sojo ha, pema beat at the letter suy, meyevo ma sojo beat at. To get to senya doka, dine, meyevo kaya. Gayeha Jimazon Sayadoka Chipoya Nia Pibi Gayere Nene Tatana Jaro, Dresa Dresa Bonsura Dugene Senna Chibo Tamavi and Jimazo in a Dresa Nia, Lomlo Fene, Sadao Nia, Luria Tingotene Todo Dresa Nia Bomoa, Bowaha, Loam Lonjo Mumishi Musa Durine Nisa de Drawari Soroshi, Dresania Tapiachin Kani Jara Alum Yemi Kurwe Jedi Weddi Jeep, Yeran Tapiachania Padua Nevido Hemadajanelu, Padua Kawebi, Paduama Kawebu Diauri Kawe Muyo Yaela, Mayau, no Jedi Nedi Dresan in the Yet Bumboaha Ba Uri Kawe Mamishi. Ludiago Tamese Uriya Kawa Direli E. Trisambua Masuloshi Chetadaro, Watadaro, Sitadaro, Nuatadaro, sir Uriya Kawa Mabibu Pit Rodrisani Boha Leveng, any sign of that other Lucy Dole Sire Yasov Yaga Trisanye Bumuago. Tio for Hojatare is a galumi nalomu matachi. Inya minya kadika. Inya minya kadika sura. A chinjin tapya sata nire puwari. Homo senaji. Dresan is a gongong tapya ta sanija. The main day sure. A gongi jaru chindirua. Chatted to a tapia sado. Yereja, Mijonia, tapia sado. Nang agensa, papagensa. Pane muine. No, pa muigu, muiga pausa. Taroaria, chinye, tapia sado nature. Peduaka will be room, be them. Go long, be nine, and be my be nine, saka. Trisamuari, Senaji, Gojensaji, Tupala Karigar, Amshire Gongu, Achimare Gonga Sani, the media ladies, Bibu Lobu Lope Druma, Shire, Pama Piani Kuga Nizomship, Ero Druma, Kuga Nizomship, Drua Lady, Amshire Drua. Eri Avishi de Drawarigu, E Akaunet Drawari got Tapsha Sadao Nijani. A day where is Olegiomla? Dure Enama Nijare Tagama. A young lady, a bogon lady, that's no? Pokin nigger, Nivido, bogon lady, that's sorry. A gongji and chee the loo, gay and gay the loo. And the Eri Shinija, Pedro Wama, and the Makim. Tajamu Yasavya Drisan Loka Yu Inya Minya Karika Dogula Karika Chinjin Tabja Sara Ukayare
อาศีได้กองก็อาศีได้กองไหนเจนตัพพะสาณีได้บ่มัวรู้สออ๋อติชู่ตระวาฤดาดูฤาก็มวยถาพี่รอตัสสาราไม่ใช่ธรรมะနိုင်ငံมาส่วนดูฤาคุยฤมวยถาพี่จ้วยถาจ้ะโหไปยောက်ตัวรู้สิตัสสาขันยาเปียเนาะเออไปกองมาลุดเตรู้ไม่ใช่แต่จังหมดเมียนพี่เนาะตริษัมบัว ทุกข์ยောက်ได้บัวตะคู่เองเงยะเนี่ยเนเนตัตตาน่ะปฏิฏฐาปฏิฏฐาบัวซ้ายเอาแม้ตองเอาแม้ผิดต่อเลยเว้ยไล่ลันตัพพะซ้าเราไม่คันหยามซ้าเอาแม้ตองเอาแม้ปิมิปัมมันซินเยซินเยเยชาภุยสัตตวะได้บัวเอ๊ะงัดฉะไหนงัดเป็ดฉะไหนเป็ดซ้าเสียซะโลบ่มาไม่ใช่ได้บัวมัวမျိုးปฏิฏฐาบัวสรแล้ว ဆိုရတဲ့ဘုရားပဲအဲ့တော့ငရဲတရိစ္ဆာန်ပြိတ္တာလို့ဆိုတဲ့ဒီဘုံဘွားတွေရောက်ကြတာဘာကြောင့်ရောက်ကြလဲလို့ဆိုရင်ကန္နဆိုမင်းညစ်တဲ့အကုသိုလ်ကံတွေလုတ်လို့ကန္နဝိပါကဆိုမင်းညစ်တဲ့အကျိုးကိုခံစားရတာလို့သစ္စာပြတိလို့ခေါ်တယ်အဲ့တော့တန်မြတ်ခီးတော်နေတဲ့အချိန်မှာဒီလိုကံမျိုးတွေရှောင်နိုင်ရင်ရှောင်မရှောင်နိုင်လို့လုံးမိပြီဆိုရင်တော့ 30တပုံလဲမှာဆင်းရဲဆုံးပုံတွေကိုရောက်သွားနိုင်တယ်ဗော။နောက်တစ်ခုကြတော့ရသော်ပြားကဒုတိယအမျိုးအစားဟောပါဟော။ဒုက္ခဒုက္ခဝိပါကဒုက္ခဆိုတာသဘာဝအဖြစ်ဖြူစင်ပြီးတော့ဖြူစင်တဲ့အကျိုးကိုပေးတယ်။ဒါနကောင်းမှုလုပ်တယ်သီလစောင့်တည်တယ်ကမ္မထာဘာဝနာပွားများတယ်ကုသိုလ်ကောင်းမှုတွေလုပ်ကြတယ်။ အဲ့ဒီကုသိုလ်ကောင်းမှုပါဖြူစင်လို့ဒုက္ခလို့ခေါ်တယ်ဖြူစင်တဲ့အကျိုးကိုပေးတတ်လို့ဒုက္ခဝိပါကလို့ပြောဆိုပြတယ်လို့ခေါ်တယ်အဲ့တော့ဒုက္ခဝိပါကလို့ဆိုတဲ့ဒုက္ခဒုက္ခဝိပါကဖြူစင်ကောင်းမြတ်ပြီးတော့ဖြူစင်တဲ့အကျိုးကိုပေးတတ်တဲ့ကုသိုလ်ကောင်းမှုမျိုးတွေဟာလူတွေမှာချမ်းသာဒုက္ခရရဖြစ်တဲ့ဒုက္ခုံလို့နတ် ချမ်းသာဒုက္ခရတဲ့နတ်ဘုံလို့နောက်ဆုံးမှာအချမ်းသာဆုံးဘုံဆိုတာအဘဒရာပြမဘုံလို့ဒီလိုဆိုတယ်နော်ပြမဘုံမှာဆင်းရဲဒုက္ခလုံးဝမရှိတဲ့ဘုံဒုက္ခဒုက္ခဝိပါကဆိုတဲ့အင်မတန်ဖြူစင်တဲ့တန်ဆင်ဖြူဖွေးတဲ့ကုသိုလ်ကံကိုအကျိုးကိုခံစားရတာတော့တကယ်ကတော့ပြမဘုံပဲလို့ဆိုလို့တယ်ဗော အဲ့တော့ပြမဘုံရောက်ဖို့ဆိုတာတပ္ပဋ္ဌာန်ခြင်းစဉ်တစ်ခုကိုကျင့်ပြီးတော့ဇာန်ရမှာပြမပြေကိုရောက်တယ်။ဇန်ဆိုတဲ့ကုသိုလ်ကောင်းမှုကိုပဲဒီနေရာမှာဖြူစင်တဲ့ကုသိုလ်ကောင်းမှုဖြစ်မှတ်သားထား။သို့တော်လည်းပဲနတ်ပြေတို့ပြမပြေတို့ချမ်းသာဒုက္ခများတဲ့နေရာတွေဟာဒုက္ခဒုက္ခဝိပါကလို့ဆိုလို့ရ။အေးနောက်တတိယအမျိုးအစားကြတော့ဘာလို့ဆိုရင်အဖြူနဲ့အမဲရောနေပြီးတော့ ကန္နတုတ်ကကန္နတုတ်ကဝိပါကကန္နတုတ်ကဆိုအမဲနဲ့အဖြူယောနေပြီးအမဲနဲ့အဖြူယောပြီးတော့အကျိုးပေးတယ်ဆိုလိုတာအစိုးနဲ့အကောင်းဆင်းရဲနဲ့ချမ်းသာနှစ်ခုယောထွေးနေတဲ့ဘုံဘဝမျိုးဆိုဘယ်သူဘယ်နေရာတွေတုန်းဆိုခွန်ကြီးတို့အခုတည်းရနေတယ်လူဘုံလူဘဝပဲဖြစ်တယ် လူဘဝဟာစဉ်းစားကြည့်ချမ်းသာတဲ့အခါချမ်းသာတယ်ဆင်းရဲတဲ့အခါဆင်းရဲလူတွေဟာချမ်းသာကြည့်နေကြတာမဟုတ်ဘူးလူဘဝမှာဒုက္ခဖြစ်တဲ့အခါရှိပစ္စည်းဥစ္စာချမ်းသာတာကိုပြောတာမဟုတ်ဘူးစဉ်းစားကြည့်ပေါ့ပစ္စည်းဥစ္စာချမ်းသာတာမချမ်းသာတဲ့လူခန္ဓာကိုယ်မှာချမ်းသာတဲ့အခါချမ်းသာတယ်မချမ်းသာတဲ့အခါမချမ်းစိတ်ချမ်းသာမှုရတဲ့အခါရတယ်မချမ်းသာတဲ့အခါမချမ်း လူတွေမှာစိတ်ဆင်းရဲမှုကိုဆင်းရဲမှုစိတ်ချမ်းသာမှုကိုချမ်းသာမှုဆိုတာဒုက္ခဒုက္ခဆိုတာတလှည့်စီလို့ကြုံတွေ့နေရတဲ့လောကဓာတ်ရဲ့ကြည်စားရဖြစ်တဲ့ဘုံဘွားဖြစ်လို့လူဘုံဟာအဖြူအမဲကုသိုလ်အကုသိုလ်ရောထွေးပြီးတော့လှုပ်ထားတဲ့လှုပ်ထားလို့ကုသိုလ်အကုသိုလ်ရဲ့အကျိုးနှမျိုးလုံးပေးတဲ့ဘုံမျိုးလို့သူတို့ဆိုတယ်။
ဒုဝါဒကြောင့်မလို့ခြံသာတယ်လဲဆင်းရဲတယ်လဲဖြစ်ကြအောင်နောက်နံပါတ်၄မျိုးစားကြတော့ဘာလို့ဆိုရင်အကန္နအတုကအကန္နအတုကနက်ဂတစ်နဲ့အကန္နအတုကဆိုတာမဲလဲမဲတာမဟုတ်ဖြူလဲဖြူတာမဟုတ်ဘူးအကန္နအတုကဝိပါက မဲတဲ့အကျိုးလည်းမဟုတ်ဘူးဖြူတဲ့အကျိုးလည်းမဟုတ်ဘူးအဲ့ဒီကံမျိုးကကံမက်ခရာယတောင်းတတိကံတရားတွေကိုကုံသွားစေတတ်တဲ့စတုထအမျိုးစားလို့မြတ်စွာဘုရားကံလေးမျိုးတူတူဟောထားတာရှိတယ်အဲ့ဒီကံလေးမျိုးကိုမှတ်သားထားဖို့လိုအပ်တယ်နော်မဲ့ညစ်ပြီးမဲ့ညစ်တဲ့အကျိုးပေးတဲ့ကံကတစ်မျိုး ဖြူစင်ပြီးဖြူစင်တဲ့အကျိုးကိုပေးတဲ့ကံကတစ်မျိုးအဖြူမဲရောထွေးပြီးတော့အဖြူမဲနှစ်မျိုးလုံးကိုအကျိုးပေးတဲ့ကံတစ်မျိုးမဲလည်းမမဲဖြူလည်းမဖြူမမဲမဖြူเนาะဘယ်ဘက်မှာမပါပဲနဲ့ကံဒီကိုကုံဆုံးစင်တတ်တဲ့ကံတရားကတစ်မျိုးလို့ဆိုအဲ့တော့နိဗ္ဗာန်သွားမဲ့ပုဂ္ဂိုလ်ဟာစတုထအမျိုးအစားမျိုးကံမျိုး ဆောင်ရဲရမှာဖြစ်တယ်ပေါ့ဒါကြောင့်ကံကိုယ်ဖယ်ရှားနိဗ္ဗာန်သွားဆိုကံမကုန်ရင်နိဗ္ဗာန်ရောက်မှာမဟုတ်ဘူးကောင်းတဲ့ကံပဲဖြစ်ဖြစ်ဆိုးတဲ့ကံပဲဖြစ်ဖြစ်ကံတရားတွေရှိနေသမျှကာလပတ်လုံးတန်တရားတွေမှာရှိနေဥမ္မာဖြစ်တယ်ဒါကြောင့်ဘုရားဗုဒ္ဓဝင်သူတော်စင်တွေကဣရန်မေပုံညာနိဗ္ဗာန်နတ္တပစ္စယဟောတု ဣကံဟုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေလို့ဆုတောင်းကြတယ်အဲ့ဒီနိဗ္ဗာန်သွားဖို့လုတ်တဲ့ကံတွေဟာဥတ္တိချက်ချင်းကွာတယ်တန်တရားထဲမှာဥတ္တိပြီးတော့လုတ်တဲ့ကံကတော့တန်တရားထဲမှာပဲအကျိုးပေးကောင်းတဲ့ကံပဲဖြစ်စေတန်တရားထဲမှာပဲဥတ္တိအဲ့ဒါကိုပဲစာပေချမ်းကမှာဝတ္တနေတိတလို့ခေါ်တယ် လူဝါရဖို့နဝါရဖို့ချမ်းသာကြွယ်ဝဖို့ဖြစ်လျာဘဝမှာအစဉ်ပြေဖို့ဆိုရင်ဘဝနဲ့ဆက်ဆက်ပြီးတော့လုတ်တဲ့ကုသိုလ်တွေမှန်သမျှတန်တရာမှာပဲအကျိုးပေးလို့ဝတ္တနေတိတာလို့ခေါ်တယ်အဲ့ဒီလိုမဟုတ်ဘဲနဲ့လုတ်တဲ့ကုသိုလ်ကောင်းမှုဣရမေပုံညာနိဗ္ဗာန်သာပစ္စယဟောတုလို့နိဗ္ဗာန်ကိုဥတည်ပြီးတော့ဒါနလုတ်တယ်သီလလုတ်တယ်ကမ္မထာဘာဝနာအထုတ်တယ် ဥတ္တိချက်ကနိဗ္ဗာန်ကိုထားတယ်ဆိုလို့ရှင်အဲ့ဒီဥတ္တိချက်ထားတဲ့အတိုင်းဝိဝတ္တနေတိတာနိဗ္ဖြစ်သည်အတွက်ကြောင့်သူဟာကံတစ်ခုအနေနဲ့ဖြစ်တော်လဲပဲအဲ့ဒီကံဟာကံတရားတွေကုံဆုံးမှုအတွက်ထောက်ကူဖြစ်လာမှာဖြစ်တယ်ဒါကြောင့်မို့ကံကိုဖယ်ရှားနိုင်ဖို့အတွက်ထောက်ကူဖြစ်လာ ကံကိုဖယ်ရှားဖို့ဆိုတဲ့နေရာမှာလဲစဉ်းစားကြည့်ပထမကအကုသိုလ်ကံကိုဖယ်ရှားလူတိုင်းသဘောပေါက်တယ်အကုသိုလ်ဆိုတာမလုပ်ရဘူးအကုသိုလ်ကိုပဟာတ္တဘလို့ခေါ်တယ်ဖယ်ရှားထိုက်တဲ့သို့မဟုတ်ဖယ်ရှားခြင်းခံရတဲ့အလုပ်မျိုးလို့ဆိုလို့ကုသိုလ်ကြတော့ပဟာယကလို့ခေါ်တယ်ဖယ်ရှားတတ်တဲ့တရားကံတစ်ခုကိုကြည့်မယ်ဆိုရင် အကုသိုလ်ကံဒီအဖယ်ခံရတယ်ကုသိုလ်ကံဒီဖယ်ရှားတတ်တယ်အဲ့တော့နိဗ္ဗာန်ရဖို့လေကုသိုလ်ဆိုတာလောရသို့တော့ကုသိုလ်ခြင်းတူတော်လည်းပဲနိဗ္ဗာန်ရဖို့ကုသိုလ်ကြတော့ဝိဝတ္တနေတိတာလို့ဆိုရယ်ကုသိုလ်ဖြစ်ဖို့လိုတယ်တန်တရားထဲမှာအကျိုးပေးတဲ့ကုသိုလ်ကြတော့ဝတ္တနေတိတာကုသိုလ်လို့ခေါ်တယ်အဲ့တော့ကုသိုလ်ကိုနှစ်မျိုးခွဲပြီးတော့မှတ်ရနှစ်မျိုးခွဲမှာ ကံဒီကိုတိုးပွားလောက်အောင်လုပ်တဲ့ကုသိုလ်ကတစ်မျိုးကံတရားတွေကိုဖယ်ရှားနိုင်တဲ့ကုသိုလ်ကတစ်မျိုးလို့ဒီလိုနှစ်မျိုးခွဲခြားမှတ်သားထားပြီးတော့ကံတရားကိုဖယ်ရှားနိုင်တဲ့ကုသိုလ်မျိုးဆိုဒီမှာအကန္နအတုကဖြူလဲမဲလဲမမဲဖြူလဲမဖြူအကန္နအတုကဝိပါကအကျိုးတရားအနေနဲ့လဲမမဲမဖြူအကျိုးကိုပေးပြီး ကံမက်ခရာယတောင်းတတိကံတရားတွေကုံမှုအတွက်ထောက်ကူဖြစ်မယ်ဟောတယ်လို့နားလဲရနော်ဒါမြတ်စွာဘုရားဟောထားတဲ့
ตั้วตาเนี่ยสับยาฮอดาเออพระพุทธองค์นี่หากังโกยงฉีจ่าดามันเลยตลอดเลยกายอิจูสิสิเมี่ยๆน้ําเลยผู้จูซาผิดกันเตยาเนี่ยปะทะบีญัสสะพยาฮอดาอะมะตะมะชินเลยตลอดน้ําเลยรู้สิดีกันเตยาเนี่ยอาจารย์โกเตชาบ่น้ําเลยรู้สิกูบ่ตันเตยาโหก็ถั่วออกลุผู้นี้สรว่าตุ้ยบ่มะหุผู้ ສາວຸຈີທີ່ຄືແລ້ວຍ້ອງຫນີແດ່ອາຄາມາຖ້ວບປောက်ຊາມາຍາຍແປຍຍ້ອງຜູ້ສໍຄັດດລູເວຕັນຕຍາແລ້ວຍ້ອງຫນີແດ່ປົກກູຫາຖ້ວບປောက်ຊາມາຍາລະມືຜິດແດ່ປົກຖ້ວບປောက်ຊາມາຍາລູຕັນຕຍາແລ້ວມາຕະເວແລ່ນໆຫນີຈາກແດ່ຕະລະວາດີຫາຊິນຍະດຸກຂະອະມືມືນະຈົ່ງດ້ວຍຈາອີ່ດາຈັ່ງຕັນຕຍາແລ້ວມາຕັດຕັດຕາຕາຊັ້ນນະຕົ້າຜູ້ສຸຍິນແລ້ວເບ ကုသိုလ်ကံပဲလောရမှာဖြစ်တယ်။တန်တရာကထွက်ဖို့ဆိုရင်လည်းပဲကုသိုလ်ကံပဲလောရ။သို့တော့ဒီကုသိုလ်နှစ်မျိုးဟာတူသလားလို့ဆိုမတူ။တန်တရာထဲမှာချမ်းချမ်းသာသာသွားဖို့မနေ့ကဟောခဲ့တယ်။တန်တရာခီးသွားကံတရားဆိုတာဟာကုသိုလ်ကံနဲ့သွားရင်တက်တာပဲနော်။တန်တရာထဲမှာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့သွားရင်တက်တာ။ ကုသိုလ်ကောင်းမှုအာတန်တရာထဲမှာကျုပ်ပြီးနေတဲ့ကုသိုလ်ကောင်းမှုနဲ့တွဲလူဖြစ်ရင်လဲချမ်းသာတယ်ကျမ်းပါတယ်တက်ရှိတယ်နတ်ဘဝရောက်တယ်ပြမဘဝရောက်တယ်သို့တော်အိုရာတည်းရဲ့လွတ်တလားဆိုမလို့ဖူးတန်တရာမလို့နဲ့အဲ့ဒီကုသိုလ်မျိုးကိုဝိဝတ္တဝတ္တနေတိတကုသိုလ်လို့ခေါ်တယ်ဝစီရဲ့နဲ့တွဲဖက်ထားတဲ့ကုသိုလ်မျိုးဖြစ်လို့ ကံကိုမကုံစေနိုင်ဘူးကံနေတိုးပွားလာအောင်သာလုပ်တာဖြစ်တယ်အေးကံကိုဖယ်ရှားဖို့ကြတော့ဘာလို့လုံးရတော့ဆိုကုသိုလ်ပဲလုပ်တယ်အဲ့ကံကိုဖယ်ရှားဖို့လုပ်တဲ့ကုသိုလ်ကြတော့ဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယဟောတုတမဟုတ်ဣဒံမေပုံညာအာသဝေခေယဝဟံဟောတုတို့ဒီလိုနိဗ္ဗာန်ကိုဥတည်ပြီးတော့ ဥတီချက်နဲ့ဝိဝတ္တနေတိတာကုသိုလ်မျိုးလောရမှာဖြစ်တယ်အဲ့လိုလှုပ်ခြင်းအဖြစ်ကိုလုံးလိုက်တဲ့ကုသိုလ်ကောင်းမှုသည်စွာအပြည့်လာတဲ့အခါမှာကံကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုပို့ဆောင်ပေးတယ်ဒီအသေးပဲကိုနားလဲအောင်သဘောပေါက်အောင်ကြည့်နော်နားလဲအောင်ကြည့်နိဗ္ဗာန်ကိုဥတီလှုပ်သွားတဲ့ကုသိုလ်ကံတရားတနေ့တစ်ချိန်ကြတော့နိဗ္ဗာန်လမ်းပွင့်မှုအတွက်ထောက်ကူတွေများစွာဖြစ် အပါဒနာလို့ခေါ်တဲ့ရှေးကုသိုလ်ကံရဲ့အကြောင်းကိုဖော်ပြတဲ့စကြောင်းလေးတစ်ခုမှာဆိုရင်ဧကပုပ္ပံယစိတ်တဝါနာပန်းလေးတစ်ပွင့်ဖျားလှူလိုက်တာပန်းလေးတစ်ပွင့်ဖျားလှူလိုက်တဲ့ပုဂ္ဂိုလ်တယောက်ဟာ 90တကဘာအပေမလားဘူးတဲ့90တကဘာအပေမလားယုံများမကအဲ့ဒီ90တကဘာလဲအပေမကြအောင်ဒီကုသိုလ်ကံကထင်းသေးဆောက်ရှောက်ပေးယုံများမကနောက်ဆုံးမှာဒီကုသိုလ်ကတိတကိနမိနေဖို့တော်ကျွံ့ကြံတဲ့ကုသိုလ်လေးနဲ့ကိလေသာတွေချုပ်ငြိမ်းပြီးတန်တရာဝကလွတ်သွားတယ်လို့ဒီလိုဆိုလို့တာ အဲ့တော့အဲ့ဒီမှာကြည့်ပန်းလေးတပွင့်လှူတာနဲ့90တကဘာအပယ်မလားတာဖြစ်နိုင်သလားနော်အပယ်မလားယုံများမကနောက်ဆုံးဘဝမှာနိဗ္ဗာန်ချမ်းသာတရားပေးတယ်ဆိုဖြစ်နိုင်သလားဆိုစဉ်းစားကြည့်အဲ့ဒီကုသိုလ်သည်ဘယ်လိုကုသိုလ်မျိုးလဲဆိုလို့ရှိရင်ခုနဝိဝတ္တနေတိတာလို့ခေါ်တယ်ကိုယ့်ရဲ့ ကုသိုလ်လုံးလိုက်တဲ့အချိန်လေးမှာဥတီချက်ကဘယ်ဘက်ကိုဥတီလိုက်တယ်လဲဆိုရင်နိဗ္ဗာန်ချမ်းသာကိုဥတီလိုက်နိဗ္ဗာန်ကိုကြိုးပြီးမယ်နိဗ္ဗာန်ကိုမျှော်လင့်ပြီးတော့ဒီကုသိုလ်ကောင်းမှုလုပ်တာအဲ့ဒါလိုလုံးလိုက်တဲ့ကုသိုလ်သည်နိဗ္ဗာန်ကိုရောက်အောင်မပို့နိုင်မခြင်းသူကအရှိန်ကုန်သွားဘူးတဲ့နိဗ္ဗာန်ပို့ပြီးမှသူ့လုပ်ငန်းပြီးတယ်ပေါ့သူ့ရဲ့တောင်းဝန်တရားဟာနိ
လူရဲ့ရည်ရွယ်ချက်တိုင်းဒီကုသိုလ်ရဲ့အစွမ်းအစာဟာအဲ့ဒါလောက်ထိအောင်တတ်တည်ရှိသွားတယ်လို့ဒီလိုဆိုတယ်เนาะအဲ့ဒါကြောင့်မို့လူတိုင်းလူတိုင်းဟာဝိဝတ္တနေတိတာမျိုးဖြစ်အောင်နိဗ္ဗာန်ကိုယေရှုပြီးတော့လူတိုင်းရမယ်လို့ဆုံးမကြတော့ဘောเนาะဒါကြောင့်မို့ဘာလို့လို့တဏှာဝကလွတ်ချင်တယ်နိဗ္ဗာန်ချမ်းသာကိုမျှော်လင့်တယ်ဆိုရင်ကိုယ်လုံးတည်းမြတ်ကုသိုလ်ကောင်းမှုသည် ສອນລີຕະຊົງລောင်းດາເພຊິປັນລີຕະພွင့်ຫຼຸດາເພຊິອະເທພွင့်ກຸດໂຕລີສະສາບີດອີດັນມີປຸညာນິບັດນະຕະປິຊິນຮໍຕຸລຸໂຊບີຕະແກອຸດິເຈຖ້າບີເລົ່າເມຊິນິບັດຍາດທີ່ຖ້າຍອອງສ້ວນສອງໄນແນ່ລຸທີລຸໂຊດານໍອັນນັ້ນລຸສຸດ້ອງໂຊດາເມດາມະອະຍີຈີດິສຸດ້ອງໂຊດາເມດາມະອະຍີຈີດິ ဆူတောင်းမတက်လို့ရှင်တန်တရာရှည်သွားတာမျိုးတွေရှိတယ်ပေါ့ဥပမာမယ်ဝိပတိမြတ်စွာဘုရားအဲ့ဒီဘုရားလက်ထက်ညီကိုတယောက်ညီကိုတယောက်ကြံငင်းကကြံချောင်းကိုယူဆောင်လာပြီးတော့ ပစ္စေကဘုရားကိုလှူတဲ့အခါမှာညီငယ်ကကိုယ်တိုင်လှူတာလှူပြီးတော့ဘာဆုတောင်းလို့ဆိုလို့ရှင်လူချမ်းသာနတ်ချမ်းသာခံစားရ၍အဆုံးဆုံးသောဘဝ၌အရှင်ဘုရားတို့သိတယ်တရားကိုသိရပါလို့အေးလို့သူကဆုတောင်းလိုက်တယ်เนาะနောက်ဆုံးနိဗ္ဗာန်တော့ပါတယ်ရှင်ဘုရားတို့သိတယ်တရားမျိုးသိရပါအကိုကြီးလှုပ်တဲ့ပုဂ္ဂိုလ်ကတော့ လူချမ်းသာနတ်ချမ်းသာခံစားရ၍ဆိုတာမထည့်ဘူးသူကပါခံသူကဆူတောင်းလို့ဆိုအီကောင်းမှုကြောင့်ရှင်ဘုရားတို့သိတဲ့တရားတို့တရားမြတ်ကိုသိရပါလို့အီဆိုတောင်းလိုက်တယ်အော်ဝိပဿနာဆောဗျာမပွင့်ငယ်လေးမှာဆူတောင်းလိုက်ကြပြီတော့သူတို့ဟာနတ်ပြည့်ရောက်သွားပြီဝိပဿနာဆောဗျာပွင့်တော့သူပြည့်ရောက်လာကြရောက်လာတဲ့အခါမှာဒီညီကိုနှစ်ယောက်ပြန်ပြီးတော့ဖြစ်တယ် အေးနိဗ္ဗာန်ကိုဆုတောင်းတဲ့အကိုဟာဆုတောင်းတဲ့ဘဝနဲ့ခြားထဲမှာနတ်ပြည့်ရောက်တဲ့ဘဝတစ်ခုပဲရှိပြီးတော့ဝိပဿနာဖျားပွင့်လာလို့အဲ့ဒီကုသိုလ်ကောင်းမှုကြောင့်သူဟာရဟနာကြီးဖြစ်ပြီးတော့ဝိပဿနာမြတ်စွာဘုရားလက်ထက်မှာပဲจิตတန်းဝင်သွားဟောလှူတဲ့ဘဝကတဘဝခြားခန္ဓာတဘဝจิตတန်းဝင်တာတဘဝသုံးဘဝတတိယမြောက်ဘဝမှာ จตังဝင်သွားတယ်လို့ဆိုလိုတယ်ညီလုံးတဲ့ပုဂ္ဂိုလ်ကတော့လူချမ်းသာနတ်ချမ်းသာခံစားရွေးဆိုတယ်သူ့ရဲ့မျောလင်းချက်ကြောင့်မဖြစ်လဲလို့ဆိုသူဟာจตังဝင်နိုင်မင်းနဲ့ဂေါရမမြတ်စွာဘုရားလက်ထက်ရောက်တဲ့ခါမှာဇောတိကတတိဖြစ်ပြီအဲ့ဒီနောက်မှာจตအဲ့တော့ကဘာပေါင်းဘယ်လောက်กว่าသွားလို့ဆို 60 တကဘာနောက်ကြအကိုကြီးလုံးတဲ့ပုဂ္ဂိုလ်က သုံးဘဝနဲ့ပဲကျွတ်သွားတယ်အဲ့တော့ဘာဖြစ်လို့ဒီလိုဖြစ်ရလဲသူတို့ရဲ့ဥတ္တိချက်ချင်းကွဲပြားချမ်းသာလို့မြောင်စလုံးဟာကုသလုပ်တာပဲကုသလုပ်ကြတယ်သို့သောမှန်ကန်တဲ့ဆူတောင်းလေးရတော့ဘာလို့ဆိုဤကောင်းမှုကြောင့်ရှင်ဘုရားတို့သိတဲ့တရားမြတ်ကိုသိရပါလို့ဤဆိုတာလေးပါလို့သူတို့ဟာဒီကုသကံရဲ့အရှိန်နဲ့နောက်ဆုံးနိဗ္ဗာန်ရတဲ့ဘဝထီအောင်ရောက်တယ် အကယ်၍လူချမ်းသာနတ်ချမ်းသာသာဥတ္တိပြီးတော့ဆူတောင်းမယ်ဆိုရင်တဏှာဟောကကျွတ်ဖို့မရှိဘူးပေါ့နော်တဏှာဟောကကျွတ်ဖို့မရှိဒါကြောင့်မို့ဒီတဏှာခီးသွားနေတဲ့အချိန်မှာဆိုလို့ရှိရင်တော့ဘာလို့ရမလဲကံတရားကံကောင်းအောင်ကြိုးစားကံကောင်းအောင်ကြိုးစား နိဗ္ဗာန်သွားခြင်းလဲဆိုလို့ရှိရင်ကံတရားကိုဖယ်ရှားဖို့ကြိုးစားဖြစ်တယ်ပေါ့အေးကံတရားကိုဖယ်ရှားတဲ့ဆိုဘယ်ပုံဖယ်ရှားမလဲကံတရားကိုဖယ်ရှားတဲ့နေရာဘယ်ဟာနဲ့ဖယ်ရှားတာတော့ကုသိုလ်ကအကုသိုလ်ကိုဖယ်ရှားနိုင်တယ်ပေါ့အခြေခံကနေစပြီးတော့ဖယ်ရှားကံတရားတွေကိုဖယ်ရှားမယ်နိဗ္ဗာန်ရဖို့ရအတွက်
ကောင်းတဲ့ကံကိုကောင်းတဲ့ကံနဲ့အစားထိုးဖျက်ရှာ။ဒါဆိုဗျာကတန်လေးခတ်တုတ်တံမှာဟောထားတာရှိတယ်။စဉ်းစားပြီးတော့ကြည့်။လောကလူ့ဘဝရောက်လာတဲ့အခါမှာလူမျိုးမျိုးရှိတယ်။လူမျိုးမျိုးရှိတဲ့တယ်မဲ့ကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်။ဆိုတော့သူများတဲ့တတ်တဲ့လူရှိတယ်သူများတဲ့မတတ်တဲ့လူရှိတယ်။အဲ့ဒီအချိန်မှာ မကောင်းတဲ့ကံကိုဗာနဲ့ဖယ်ရှားဘာနာတိပါဒကံကိုအေးသူတို့ကတော့သူများအသက်တတ်တဲ့လှုပ်နေတဲ့အသက်မွေးတယ်သူများအသက်တတ်ကြတယ်ငါတို့ကတော့သူများအသက်တတ်ခြင်းမှရှောင်မယ်ဟောသူများအသက်ကိုတတ်ခြင်းမှရှောင်နေဆိုတဲ့ကုသိုလ်တရားနဲ့ဗာနာတိပါဒဆိုတဲ့အကုသိုလ်တရားကိုဖယ်ရှားလိုက်တာပဲဖြစ်တယ်ပေါ့အဲ့ဒါကံကိုဖယ်ရှားနိဗ္ဗာန်သွားဆိုတာကံကိုဖယ်ရှားရမှာဖြစ်တယ် ဖယ်ရှားလို့မရဘူးဖယ်ကုသိုလ်ကံနဲ့အကုသိုလ်ကံကိုဖယ်ရှားတယ်တည်တည်ချာချာစဉ်းစားကြည့်ပြီးတော့လက်တွေ့ကျင့်သုံးရမှာဖြစ်တယ်နော်သူများတွေကအရိဏာဒါနာသူများပစ္စည်းကိုမတရားယူကြတယ်ဆိုရင်အရိဏာဒါနာကံကိုအကုသိုလ်ကံကိုကျွလွန်နေဆိုရင်ဘာတော့ကတော့သူများပစ္စည်းမတရားယူတာမဟုတ်ဘူးအရိဏာဒါနာမှာရှောင်ကျင်ပါတယ်ဆိုတဲ့ကုသိုလ်ကောင်းမှုလို့လုပ်တယ် အဲ့ဒီကုသိုလ်ကံဖြင့်အရိဏာဒါနဆိုတဲ့အကုသိုလ်ကံကိုဖယ်ရှားပလိုက်တယ်။ဟောနောက်တစ်ခုကတော့ကာမိသုမိစ္ဆာစာ။ကိုချင်းတရားပြပြပြီးတော့သူတော်ဘာသားများကိုစော်ကားမှုပြုတဲ့ပုဂ္ဂိုလ်ရှိတယ်လို့သူတော်ဘာသားများကိုစိတ်နဲ့တောင်မပြမားတဲ့ပုဂ္ဂိုလ်ရှိ။အဲ့တော့ကာမိသုမိစ္ဆာစာကံကိုဗာနဲ့ဖယ်ရှား။အေး ကာမိသုမိစ္ဆာစာကျွလွန်တဲ့အကုသိုလ်ကံကိုကာမိသုမိစ္ဆာစာတော်မှာရှောင်ခြင်းလို့ဆိုတဲ့ကုသိုလ်ကံနဲ့ဖယ်ရှားလိုက်ရမယ်။ဩကာမိသုမိစ္ဆာစာကံမလုပ်ဘူး။မလုပ်သေးတဲ့အတွက်ကြောင့်သူဟာအကုသိုလ်ကံလွတ်သွား။ဘာနာတိပါဒအကုသိုလ်ကံလွတ်တယ်အရိဏာဒနာအကုသိုလ်ကံလွတ်တယ်။ကာမိသုမိစ္ဆာစာဆိုတဲ့အကုသိုလ်ကံကလွတ်တယ်။ထို့တူပဲ လိန်လေးလေးပြားပြောကြခြင်းဖြင့်မူတဝါဒကံဖြစ်ကြ။ငါတို့ကတော့သူများတွေလိန်နှက်ပြီမဲ့တို့ကတော့မလိန်ဘူးအမှန်တိုင်းပဲပြောဆိုမယ်ဆိုပြီးတော့မူတဝါဒဆိုတဲ့အကုသိုလ်ကံကိုမှန်စွာပြောဆိုခြင်းသို့မဟုတ်မူတဝါဒမှာရှောင်ကျင်ခြင်းဖြင့်မူတဝါဒအကုသိုလ်ကံကိုမူတဝါဒမှာရှောင်ကျင်ခြင်းဖြင့်ဖယ်ရှားလိုက်တယ်။ဟောကံကိုဖယ်ရှားတာ အစင်းလိုက်အစင်းလိုက်ထို့တူပဲအေမွေးစေဝါသာသုံးတဲ့ပုဂ္ဂိုလ်တွေရက်သေးစာတောက်စားတဲ့ပုဂ္ဂိုလ်တွေအဲ့ဒီကံကအကျိုးပေးပြီဆိုလို့ရှိရင်အပေငယ်ရောက်တယ်တိရိစ္ဆာန်ရောက်တယ်ကြိတ်တာဘွားရောက်တယ်အဲ့ဒီဘုံဘွားတွေကလွတ်ပြီးလူဘွားရောက်လို့ရှိရင်အယူအနှံဖြစ်တယ်အဲ့ဒီသူရမေရီယာကံကိုဖယ်ရှားပြီးသူရမေရီယာမှာရှောင်ကျင်ခြင်းဆိုတဲ့ကုသိုလ်ကံကိုလုပ် အဲ့ဒီလိုရှောင်ကျင်မှုဆိုတဲ့ကုသိုလ်ကံကသူရမေရီယာကိုလွန်ကျူးခြင်းဆိုတဲ့အကုသိုလ်ကံကိုဖယ်လိုက်တာ။ဩငါဝတိလာကိုလွန်လွန်ချုံချုံထိမ့်သိမ့်ပေးခြင်းအဖြစ်ငါဝတိလာကိုချုပ်ပေါက်တဲ့အကုသိုလ်မှန်သမျှတွေဟောဒီကုသိုလ်ကနေပြီးဖယ်ရှားပစ်လိုက်တာလို့ဒီလိုသဘောပေါက်အောင်ပဲနော်ဖယ်ရှားလိုက်တာ။ဒါနကောင်းမှုပြုလုပ်ခြင်းဖြင့် ကိုယ့်ပစ္စည်းကိုစားသုံးမယ်သူတော်ဘာမှမပေးဘူးဆိုတဲ့မစ္စရိယဆိုတဲ့အကုသိုလ်တရားကိုဒါနကောင်းမှုပြုလုပ်ခြင်းဖြင့်ဖယ်ရှားလိုက်ပြန်လောကလူဆိုတာကိုယ့်အတွက်သာကြည်တတ်တဲ့သဘာဝပဲသရဝါမဆိုရှိတာကြည့်ကိုယ့်အတွက်သာမကြည်ပဲနဲ့အများအတွက်ကိုထက်သွင်းစဉ်းစားတယ်ဆိုတဲ့ရင်ရောတဲ့အလိုဘလိုဆိုတဲ့ကုသိုလ်ကောင်းမှုဖြင့် မစ္စရိယဆိုတဲ့အကုသိုလ်ကံကိုဖယ်ရှားပြတယ်။တနည်းအားဖြင့်ကုသိုလ်ကောင်းမှုကိုပြုဖို့ရအတွက်စိတ်ဝင်စားမှုဆိုတဲ့သရာတရားဖြင့်မစ္စရိယဆိုတဲ့အကုသိုလ်တရားကိုဖယ်ရှားလိုက်ပြန်။ဟောဒါလဲအကုသိုလ်ဖယ်ရှားတာပဲပေါ့နော်။ကံကိုကံနဲ့ဖယ်ရှားနေတဲ့သဘောတရားတွေကိုပြောပြ။တခြားရှားစရာမလိုဘူး။ ကုသနာမှာဖြစ်တဲ့အကုသိုလ်ကိုကုသနာမှာဖြစ်တဲ့ကုသိုလ်နဲ့ပဲဖယ်ရှား။
အဲ့လိုမဖယ်ရှားဘူးဆိုလို့ရှင်အခုတို့ကံရဲ့အကျိုးတွေကိုခံရမှာပဲတေချာဖြစ်ဘယ်ကံပဲဖြစ်ဖြစ်ကိုယ်တဏ္ဍာမှာလှုပ်ထားလို့ရှင်အဲ့ဒီကံဟာတစ်ချိန်ချိန်ရောက်လာတဲ့အခါမှာမျိုးစေ့လေးသည်ရှင်းလာတယ်လို့ပဲအတိလေးရှင်းလာလို့ရှင်မျိုးစေ့လေးကရှင်းလာအဲ့ဒီရှင်းလာတဲ့မျိုးစေ့လေးသည် ညီနဲ့ညီနဲ့တွေ့တဲ့အခါအပင်ပေါက်တယ်ဆိုတာဖြစ်လာ။ဟောအဲ့ဒီသဘောတရား။အပင်ပေါက်တယ်ဆိုတာဖြစ်လာ။ဒါကြောင့်မို့လို့အာဟုတုကံကိုကုတုကံနေနဲ့ဖယ်ရှားဖို့ဒါကိုယ့်ကိုယ်ကိုယ့်ရဲ့ဘဝမှာဆန်းသတ်တို့ကရခြင်းနေဆိုရင်ကုသနာမှာရှိတဲ့အာဟုတုတွေကိုတစ်ခုချင်းတစ်ခုချင်းဖယ်ရှားသွားဖို့လိုရတယ်။ သူတို့ဘာပေါ်မှာမနာလိုတဲ့အိတ်တာစိတ်တွေဖြစ်တယ်ဆိုလို့ရှိရင်လေနော်မုရိတာဆိုတဲ့တစ်ဖက်သားပေါ်မှာနားလဲခြင်းဆိုတဲ့ဝမ်းမြောက်ဝမ်းသာဖြစ်ခြင်းဆိုတဲ့မုရိတာတရားနဲ့ဖယ်ရှားပြတ်တစ်ဖက်သားပေါ်မှာရက်စက်တယ်နှိမ့်ဆက်လို့တဲ့မကောင်းတဲ့စိတ်ဓာတ်တွေဝင်လာပြီဆိုရင်အကျဉ်းထားခြင်းဆိုတဲ့ကရုဏာတရားနဲ့ဖယ်ရှားပြတ် ဒီလိုဆိုတာလောကမှာသူဟာနဲ့သူရှိတယ်လောဘကိုအလောဘနဲ့ဖယ်ရှားပြရမယ်ဒေါသကိုအဒေါသနဲ့ဖယ်ရှားပြမုန်းတိတဲ့စိတ်ကိုမေတ္တာပေါ့ဒေါသဆိုရယ်မုန်းတိတဲ့စိတ်ကိုအဒေါသဆိုရယ်မုန်းတိမှုကင်းတဲ့မေတ္တာတရားနဲ့ဖယ်ရှားပြတယ်ဟုတ်ဒီလိုဆိုလို့တာမောဟဆိုရယ်အမှန်မသိတဲ့ တရားကိုအတိပညာစိဘူးအထုတ်ချင်အားဖြင့်အမှန်သိအောင်ကြိုးစားပြီးအမောဟဆိုတဲ့အတိကြံဖယ်ရှားတယ်အဲ့ဒါကိုပြောတာကံတရားတွေကိုဖယ်ရှားနိဗ္ဗာန်ရချင်ပြီဆိုရင်ဖယ်ရှားတဲ့အလောက်ကစတော့အကုသို့ကံတွေကိုဖယ်ရအောင်အကုသို့ကံတွေကိုဖယ်လာတယ်ဖယ်လာပြီးတော့လုတ်တဲ့ကုသို့ကံကြတော့နိဗ္ဗာန်ကိုဥတီတဲ့ကုသို့ကံမျိုးပဲလို့ အဲ့လိုနိဗ္ဗာန်ကိုဥတီပြီးတော့လုတ်တဲ့ကုသိုလ်ကံမျိုးကမြတ်စွာဘုရားနဲ့တွေ့လို့ရှိရင်လေတွေ့အောင်ဒီကုသိုလ်ကံကဆွမ်းဆောင်ပေးတယ်တွေ့လာပြီဆိုလို့ရှိရင်လေဖရာတရားကိုနားလည်နိုင်အောင်ဒီကုသိုလ်ကံကဆွမ်းဆောင်ပေးဖရာနဲ့တော့တွေ့ပါရဲ့နားမလဲဘူးမခံယူနိုင်ဘူးဆိုလို့ရှိရင်လေဘယ်လိုလုပ်အသိဉာဏ်ဖြစ်မလို့ဖြစ်နိုင်ဘူးเนาะဒါကြောင့်မို့လို့ဒီ အစိုးတရားတွေဆိုတာဖယ်ရှားနိုင်မှုကြိုးစားပထမဆုံးကုသိုလ်ကံနဲ့အာဟုတုတွေကိုဖယ်ရှားခြင်းအလုတ်ကိုစတင်ပြီးတော့ကြိုးပမ်းအထုတ်ပြီးလုံးတဲ့ကုသိုလ်ကောင်းမှုတွေဟာလည်းနိဗ္ဗာန်ကိုဥတီပြီးတော့လုတ်တဲ့ကုသိုလ်ကံမျိုးဖြစ်အောင်ကြိုးစားရမှာဖြစ်တယ်အဲ့ဒါမှကံကိုဖယ်ရှားနိဗ္ဗာန်သွားဆိုတာဖြစ်မှာเนาะ အဲ့ဒါလိုမလုပ်ဘဲနဲ့နိဗ္ဗာန်ကိုထိုင်ဆုတောင်းနေလို့ရမှာမရဘူးအလုပ်လုပ်ရကဲဒီဘဝတည်းမဲ့နိဗ္ဗာန်သွားမဲ့အလုပ်ကိုလုပ်တော့မယ်ဆိုလို့ရှိရင်ဘယ်ပုံဘယ်နည်းလုပ်ကြမလဲမြတ်စွာဘုရားကပရိသတ်သမုပ္ပါဒ်မှာဟောထားတာလေးကိုသတိထားကြည့်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ကံတရားတွေဟာ ဘသူရှိနေလို့အကျိုးပေးနေတာလဲလို့မိမ့်မယ်ဆိုလို့ရှိရင်အဝိဇ္ဇာဆိုတဲ့အမှန်မသိမှုရှိနေတာเนาะအဝိဇ္ဇာဆိုတဲ့အမှန်မသိမှုမောဟကြီးဆိုးနေလို့သာလဲကံတရားတွေဟာတရားရဲ့တဏ္ဍာမှာကောင်းတဲ့ကံတို့မကောင်းတဲ့ကံတို့ဆိုတာကံဆိုးကံကောင်းနေဟာတရားရဲ့တဏ္ဍာမှာရှိနေရတာဖြစ်တယ်ဆိုပါစို့အဝိဇ္ဇာဆိုတာ ဘာကိုမသိတာအဝိဇ္ဇာလို့ခေါ်တယ်လေဘာကိုမသိတဲ့မောဟကိုအဝိဇ္ဇာလို့ခေါ်တယ်လေဆိုတော့ဒီဘောမျိုးမရောက်ဘူးတဲ့လူကမရောက်ဘူးတဲ့လူကဘယ်နာပါရှိတယ်ဘယ်လိုလုပ်သိဒီမျိုးကလူတွေရဲ့နာမည်ကိုဘယ်လိုလုပ်သိနော်အဲ့ဒီမသိမှုဟာအရေးမကြီးဘူးတကယ်အရေးကြီးတဲ့မသိမှုကဘာတော့ဆို ဒုက္ခကိုမသိဘူးဒုက္ခဖြစ်ကြောင်းတမှုတရားကိုမသိဘူးဒုက္ခချုပ်ရာဒုက္ခနိရောဓကိုမသိဘူး
ဒုက္ခချုပ်ရာနိရောဓတို့ရောက်ချောင်းဖြစ်တဲ့အကျင့်တရားကိုမသိဘူးဆိုလိုတာကသစ္စာ၄ပါးကိုမသိဘူးလို့သူတို့ဆိုလိုတယ်နော်အဲ့ဒီသစ္စာ၄ပါးကိုမသိတဲ့မောဟသည်အဝိဇ္ဇာအဲ့ဒီအဝိဇ္ဇာရှိနေတဲ့မြတ်ကာလပတ်လုံးလူတွေရဲ့တဏ္ဍာမှာကောင်းတဲ့ကံမကောင်းတဲ့ကံတွေရရှိနေပါပဲဒီလိုဆိုလိုတယ်ကံကိုဖယ်လို့မရဒီတိုင်းဆိုရင်ရှိနေ ကောင်းတဲ့ကံရောမကောင်းတဲ့ကံရောလုံးမိနေမှာလုံးမိပြီးတော့ကံတရားတွေဟာရှိနေမှာဒါကသုတ္တန်ဒေသနာတော်ရသစ္စာ၄ပါးကိုမသိတာဘူးအဝိဇ္ဇာလို့ခေါ်တယ်အဝိဇ္ဇာပစ္စယသင်္ခါရပရိစ္ဆေသဘောပါမှာအဝိဇ္ဇာရှိနေတဲ့မြတ်အဝိဇ္ဇာကိုအကြောင်းပြုပြီးတော့သင်္ခါရလို့ဆိုတဲ့ကံတရားတွေကုသိုလ်ကံအကုသိုလ်ကံတွေရှိနေဥမ္မာပဲ ရှင်နေဥမ္မာပဲဆိုတဲ့အဝိဇ္ဇာပစ္စယသင်္ခါရလို့ပရိစ္ဆေသဘောပတ်မှာဟောတဲ့အတိုင်းနော်အဲ့တော့အဝိဇ္ဇာဆိုတာသစ္စာ၄ပါးကိုမသိတာအဝိဇ္ဇာဒါကသုတ္တန်ဒေသနာတော်နေအဘိဓမ္မာဒေသနာကြတော့နောက်ထပ်၄ခုထပ်ထည့်နောက်ထပ်၄ခုထပ်ထည့်တာအတိတ်ခန္ဓာကိုမသိတာအဝိဇ္ဇာအနာဂတ်ခန္ဓာကိုမသိတာ အဝိဇ္ဇာအတိတ်အနာဂတ်ခန္ဓာနှစ်မျိုးလုံးကိုမသိတာအဝိဇ္ဇာနဲ့ပရိစ္ဆေသမုပ္ပါဒ်ကိုမသိတာအဝိဇ္ဇာဆိုအဲ့ဒီ၄ခုထပ်ထည့်နော်သစ္စာ၄ပါးကိုမသိတာကသုတ္တန်ဤထိုသုတ္တန်ဤ၄မျိုးအပြင်မှာအတိတ်ခန္ဓာကိုမသိခြင်းအနာဂတ်ခန္ဓာကိုမသိခြင်းအတိတ်အနာဂတ်ခန္ဓာနှစ်မျိုးလုံးကိုမသိခြင်းနဲ့ပရိစ္ဆေသမုပ္ပါဒ်ကိုမသိခြင်းဆိုတဲ့ အဲ့ဒီ၄မျိုးထပ်ထည့်လိုက်တဲ့အခါကျတော့ဘယ်တစ်ခုဖြစ်သွားတော့ဆိုရှစ်ခုဖြစ်သွားနော်အဲ့ဒီရှစ်ဌာနမှာမတိတာကိုအဝိဇ္ဇာလို့ခေါ်တယ်အဲ့ဒီအဝိဇ္ဇာရှိနေတဲ့မြတ်ကာလပတ်လုံးကံတရားဟာရှိနေဥမ္မာနိဗ္ဗာန်သွားခြင်းလို့ရှိရင်ကံကိုဖယ်ရှားရမှာဖြစ်တယ်လေကံကိုဖယ်ရှားမှာတော့အဝိဇ္ဇာရှိနေတဲ့မြတ်ကာလပတ်လုံးကုသိုလ်ကံလည်းရှိဟုံးမယ်အကုသိုလ်ကံလည်းရှိန
So what do? Dukkha Surago, Tidhi Chajamativu, Tisalivarema, Dukkha Sura, Mamadivu, Amamadidi Dreja, Tandiarema Yamehago, Dukkha Lu Tendar. Dukkhago, Amamadilo, Dukkhago, Dukkha Lu Tene, Tendi Dreja, Dukkha Yajanglu, and need a coon in it. กุตุกองหมู่นี่ลุบกุตุกองหมู่นี่ลุบไอ้กุตุกองหมู่ลุบไล่ได้คาจ้ะไอ้กุตุกองหมู่ว่าตันเตยะเเละมาอโจปี้ได้คาจ้ะทุกข์เนี่ยอโจปี้ดาบ่ฮู้ทุกข์นี่เว้ยผิดล่ะสรุปว่าบ่ยิโดดฤษิณาจิลุบว่าบ่จองยะแลลุบเมลุสิงกุตุจองยะได้ลุบเปียวเนาะฐานะกุตุตีละกุตุจองลุบว่ายะหอบี ลุบวายะได้กุตุกุตุจองลุบวายะล่ะมันเนี่ยลุบวายะตาได้คํามาอูจินซินเยนาจินซินเยตีจินซินเยซาเสียตอกเสียโลกมาอเสมเปรุซินเยดาริยังไม่ตุ้ยหรอกล่ะตุ้ยหรอกเออกุตุกองผู้ลุบได้เฉยมากุตุกันเยอโจเตยาติฉันนาเรนทุ่งลุบดาบ่พบเพเน ซินเยริปาเวมณีหูล่ะลุบวาลุคขณายะลาได้คําว่าบาเพลตะเพียๆโอลาได้โอพี่တော့โยคะเวรณาริยะได้ไม่ตีจิมเนี่ยเตียได้ไม่ค่อยจิมเนี่ยคွဲตัวได้สรานี่เอ้อล่ะดิอ่ะฉันตาริบ่ฮู้ฉันตาริบ่ฮู้တော့ยะถาได้ฉันตาทุกข์สรานทุกข์ริเนี่ยย้อนน้อနေดาเว้ยอ่ะอเสมันฉันตาก็ไม่ได้หูเอ้อล่ะว่าจังเลยรู้สึก ทุกข์กูทุกข์โหลทินพี่แล้วลุกละดิด้วยจังทุกข์นี่ทุกข์นี่ทุกข์ไม่อยากเว้ยเนี่ยทุกข์นี่เนี่ยย้อนถุยพี่แล้วผิดละดาทุกข์ทิสสาโกอมันไม่ดีโหลดีโหลผิดละโทษดูเวตมุริยะโกอมันดีတော့ทุกข์เยอาจารย์โกทุกข์เยอาจารย์ทินพี่แล้วกองหมู่ฤลุบยันเนี่ยลุบได้คามาทุกข์เปลี่ยนยะลาเปลี่ยนเนี่ยทุกข์นี่รอดะอเสมันโกไม่ดีดีด้วยจัง อตุยองโกทุกข์ใหญ่เนี่ยหลุดทินพี่แล้วกุตุกองหมู่ฤลุบยันเนี่ยยะเปลี่ยนเนี่ยคามา
အစေမံကိုမရဘဲနဲ့ဒုက္ခမငြိမ့်တဲ့နေရာကိုပြန်ရသွားပြန်ဆိုပါစို့လောကလူတွေဟာဒုက္ခနိရောဓလို့ထင်မှတ်တာအလွန်အဆင်းမြင့်တဲ့တရားဓမ္မသိတဲ့ပုဂ္ဂိုလ်တွေရှုပ်တရားမရှိတဲ့နန္တရားတသက်တာဖြစ်တဲ့အရူပဖြမဘုံဆိုတာမျိုးပါတက်တန်းလဲအလွန်ရှိကြတယ်အဲ့ဒီဘုံရောက်သွားလို့ရှင်ဒါနိဗ္ဗာန်ပဲလို့ အောင်ရင်းရှိပါလေပါလေပကပြမကြီးပဲကြည့်ပြမဘဝဟာကိုကျင်းနာခြင်းသိခြင်းမရှိတော့ဘူးလို့တတန်းအလွန်ရှည်တဲ့အခါမှာအဲ့လိုအထင်ရောက်သွားသို့တော့သူဟာတနေ့ကြာလို့ရှင်သိအောင်မှာပဲပေါ့အဲ့တော့အဲ့လိုဒုက္ခအဆုံးသတ်ခြင်းမရှိတဲ့နေရာကိုဒုက္ခအဆုံးသတ်လို့ထင်သွားတာနိဗ္ဗာန်အစစ်မဟုတ်တာကိုအစစ်လို့ထင်ပြီးတော့ ဒုက္ခကမှုတွေလုတ်ပြန်လို့ရှင်လေဒုက္ခချုပ်ရနိဗ္ဗာန်အစစ်ကိုမရောက်ဖဲနဲ့အတုကိုပဲရသွားတတ်တယ်။နောက်ဒုက္ခချုပ်ရမက္ခသစ္စာဒုက္ခချုပ်ရနိဗ္ဗာန်လို့ရောက်ကြောင်းမက္ခသစ္စာအမှန်ကိုမသိသည့်အတွက်ကြောင့်လွယ်မှားတဲ့အကျင့်တွေကိုကျင့်ပြီးတော့နိဗ္ဗာန်ရောက်ဖို့ခြင်းကြံကြိုးကိုအားထုတ်ရင်းရနေမှားရွဲ့တဲ့အကျင့်တွေကျင့်လိုက်တာအားနေပြီးတော့နိဗ္ဗာန်မရောက်နိုင်မဲ့ ဒုက္ခဆင်းရဲဒုက္ခတွေနဲ့ကြုံတွေ့တော့ဒါကြောင့်မို့သစ္စာလေးပါးမသိတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်တော့မှကံတရားကြုံပေးမှုကမလွတ်နိုင်ဘူးတဲ့ဒါကြောင့်အဝိဇ္ဇာပစ္စယသင်္ခါရလို့ဒိသသုံးပတ်မှာဟောတာဝိဇ္ဇာပစ္စယသင်္ခါရဆိုတာအဝိဇ္ဇာကနေကံတရားတွေကိုထုတ်နေတာလို့ဒီလိုပြောတာမဟုတ်ဘူးအဝိဇ္ဇာရှိနေသမျှကလပ်ပတ်လုံးသင်္ခါရဆိုတဲ့ကံတရားတွေရှိနေအောင်မှာပဲလို့ပြော
Ero Kandiyari go Pesha Naibu to Baloam, always I go Pesha, to do solo. Dabi, always I go Pane Pesha Mrozi, always Azura Agudu, Bishide, dea. Eri always Azure Agudu, Bishide, deago. Nian Lu Sure, a beginner good of Diane Pesha. Eri Lu Pesha Naibu, Nisani deu. Yes, of Yahoo, just so much. Dabi, always a Peshavo, Pepo, choose a jamble. Tanyaoga Lupido, Candiari, who Pesha Nabo, Wiza, who Peshame, always a Peshavo, Pelu Josa, or Kango Pesha, Nevan Tuaso, Kango Bane Pemme. Always a Pema, always a who Penema, Campe Mazuro. Always, I will buy a family. But then I never pay to you. Add up, have on penny. We better not chins in, so that will chin. Pago yin tayam, Lelusi. Show na a jow yin tayam. Show a jow, na a jow. A nezum kanagawa jow tayam. Aramate men at the atolusin, lama yapu lu. Tao, we don't even go teach a cheat. We don't even ma. The awaysa pebu, sure yama, tua. Namati, pinya boomi. Pinya ya on Josiah check and Namadi. Pinya boomi. Pinya legia. Pinya yabu Josiah. Pinya boomi, Lucera. Pehao Koraranse. Kanda, Ierna, Da, Indiri, Tissa, Risat Mopa. Erao, Pinya boomi, do call. Erari dia, yin tenai. And there's a yonina, Jawati. Kayona and Jango, Jenny Biomese, Shil Suraha, Poido did with Anama, she needed, Yessi Nana, Lea Gaya, Sashu. Eddie Yessi Nana, Lea Gaya, ma, me beat up Chillare, a decent leisure, a di diajaro, na, Ayoshira, Daniavi Biomese, Nandiaga, Ayo Dide, Yodiaga, Ayo Matibu. Nakushi Lurai Lurai ma. Body look correct, a tigoji shire, canago yoko shire.
Any body, sir, Yoko Jiboma, me be beetle. At this say, sir, a day, sir, and Nanti Hashi. Can I go, Jisura, Sena Jimmy? Ya, Abioni, Patit, Bahamati, Hodam. At this say, got any chamber. But when say Lauda, Tama Lauda, she be beetle. I only said the name, say, Machidi, Dreja, Abioni, Bahamati. A mother co went or a Madila Padora, it do carnabo. Ero, the Bobo Nale Voya, the Yokana Gojiga, Jodia, a dizzy machine, Tita Taga, Nandialo, Shonina, Naku, Yendia. Every time a cana needed them as in Yasina and Lea Gaya Sare, Kanagua, Rubekana. Every Rubekana, me beat up Chipola. Kanzara with a neckana. Are you mama Kanzara with a neckana? Are you mama Matara at the neckana? Are you never there be? Twito Jansi Losonga, Tinkarekanane. Tire Seka with your neckana. Oh, Yokanaga the coup, Nankanaga de goose of Jonan the coup, Nazon de am. Erao dia, Gentia. Nazon dia. Erilu tia, Pramazon tena Pinya go yao, Josara. Eri yonen nansura, Pinya bumi, Pinya yatia me chet, Pinya bumi. Era di bida nama baloa. Era di bido shin, Pinya bula lo corre. Pinya ye a chee me pite. A yan naku, godanama pian loa. Era varose. Tila without tea. Then be there, Gama, Tila or Saudi. Do saying Gava Dila, Nezo Saudi. Shahanso in Yahani at the Cabo. Tila or Saudi. Tila Shenso in Tila Shen at the Cabo. Joe did it, yes, Hondo. Eri Tila Sinche in Josan. Eri Sinche Muha. Padre Lesu, Pinya Pipola Vodre. A mere cook, Dayon, Pinya Mula, look hot. A mere Mabaloshi, Tempted Nangu Mola. You say little cook say, a mere car in Twelara. A mere go, me be Biroma, Boma, and young dead day, and young dead Biroma, a guy and cat, your dinner, Wendy Lips, Rapshida. Dayon will look, Pinya Pshipoot, Pinya, a mere sura, Dila. Ero Dilare, Mielalis of Maldi. Tila ya pira nama balawa mesa. Saiti nye mu ya josa. Tamadhi. Hobi tila saudi pira nama tamadhi go below two domale. Yasa vyaga kamatani miyayi petara shido lebe. Di ayo shabu lwagura niya leitakugo. Mata jabu. Yamana ngamaro kamatani di miyayi shira. Masi Sayardaw Jaro, Pain Ponsway, Paya Paina Pona Chip, Bailey Shibo. At all, okay, yes, of ya hot had a dying chip as well. Tamadi, sorry, sit down with the tea, Chipoya, the Palo Amle. Go yet. They say nye de de niyali ka tila si vira ka de se nye de de niyali uwe. Kaunli ne kao mamma ta biro thai. Se de alungu de chadu madwa on ten de sa shabi. Se alung sungu nadi vyabek ku po ta bi. Mamma li de shu ni de che ne ma. Shu de lai de li li ti dwa ra ro. Shabido told like the lily tigore niaro. Eri nea lima the dikatamo. Shudune, shaito de sore. Ane talima, lily tigore nea litango. Sidi, the chaniago, lemanuavene, nadiviave, bolo pido ta. Erilu bolo tabido. Tinia lima. Nai wet and I suralu, say here, loa, malue mene, erinia, martini, dwadi tea on Josa. Lueler, matine, no. Lo pure ludido, did it. Santa chico.
လွယ်လွယ်နဲ့တော့မရဘူးကြိုးစားလို့ရှိရင်တော့ဖြစ်လာမှာသေးချာတယ်ပေါ့အဲ့ဒီနာသီးပြားလေးပုံမှာအာယုစိုက်ပြီးတော့စိတ်ကိုထားပြီးတော့ထွက်လေဝင်လေကိုမှတ်သားပြီးတော့နေတဲ့တတိတရားနဲ့တမာတိစွမ်းအားတွေတက်လာပြီးဆိုရင်ဒါစိတ်ဓာတ်ဝိတ္တုတိလို့ပြောလို့ရဆံရသည်ထီအောင်လှုပ်လှုပ်သို့မဟုတ်ဆန္ဒနီးသွားတဲ့ဥစ္စာရတမာတိအစင်အောင်ရောက်အောင်ဖြစ်ဖြစ်လှုပ် အဲ့လိုတီလစင်ကြယ်အောင်လုပ်မယ်တမာတိနဲ့စိတ်စင်ကြယ်အောင်လုပ်မယ်ဆိုဟောဒီနှစ်ခုသည်ပညာရဲ့အမြင့်ဖြစ်တယ်ပေါ့ဒါကိုပညာမူလလို့ခေါ်တယ်ကံတရားတွေကိုဖယ်ရှားခြင်းအဲ့ဒီအလုပ်တွေကိုခုတိုင်းစလုပ်အောင်နော်ကံတရားဆိုတာဖယ်ဖို့ခက်တယ်ကံတရားဖယ်ဖို့အတွက်အဝိဇ္ဇာကိုဖယ်ရအောင်အဝိဇ္ဇာဖယ်ခြင်းလို့ရှိရင်ပညာကိုထူထောင်အဝိဇ္ဇာကို ဆိုတာမောဟစဉ်းစားကြည့်လေမောင်းနေလို့ရှိရင်ဘာရှာရမီးရှာရမဟုတ်လားမီးအလင်းရောင်ကမှအမောင်ကိုဖြောင်းနိုင်တာလေအလင်းရောင်ကမှအမောင်ကိုဖြောင်းတာထို့တူပဲအသိဉာဏ်ကမှအဝိဇ္ဇာဆိုတာကိုဖယ်ရှားနိုင်တာဖြစ်တယ်ပေါ့ဒါကြောင့်မို့ပညာဆိုတဲ့အလင်းကိုရှာရမယ်လို့ဒီလိုပြောတာအဲ့တော့အလင်းရှာပြီဆိုတဲ့အခါမှာအလင်းရရရကြောင်းအခြေခံအနေစပညာဘူမိ ပညာမူလာဒီနှစ်ခုရပြီဆိုရင်ပညာတရီရဆိုတာပညာရဲ့အထီကိုဖြစ်လာပညာကိုယ်တိုင်လေ့ကျင့်ရမှာပါလဲလို့ဆိုရင်နာသီးပြားလေးကိုအာယုစိုက်ထားတဲ့အခါမှာအသိပညာဖြစ်အောင်ဘယ်လိုသိလာတယ်လဲလို့ဆိုရင်လေလေးတိုးထိပ်ပြီးတော့ဝင်သွားတာရဲ့ လေလေးအတိုးထိပ်ပြီးတော့ထွက်သွားတာရဲ့အဲ့ဒီနှစ်ခုလေဆိုတာဝါယောဖွတ်တပယုတ်ဆိုတာဒါတစ်ခုအဲ့ဒီတိုးထိပ်သွားတဲ့နေရာလေးမှာနာသီးပြားလေးနေရာမှာထိမှန်တိလိုက်တဲ့နေရာလေးကကာယပတာရာလို့ခေါ်တယ်ဒါယုတ်တစ်ခုလေကယုတ်တစ်ခုကာယပတာရာယုတ်တစ်ခုယုံတစ်ခုဖြစ်သွားအဲ့ဒါလို့ ထိလိုက်တဲ့အခါမှာထိမှန်တိလိုက်ပြီဆိုလို့ရှိရင်အဲ့ဒါကနန္တရားဘယ်နှခုရှိသွားတယ်ဆိုလေးရဲ့ထိတဲ့နေရာကာပတာရရဲ့ထိမှန်တိတဲ့စိတ်ရဲ့ဆိုသုံးခုဖြစ်သွားเนาะအဲ့ဒီသုံးခုကိုမိအောင်ကြည့်နိုင်ပြီဆိုလို့ရှိရင်ဟောဒီသုံးခုဟာတစ်ခုနဲ့တစ်ခုသဘာဝချင်းမတူ လေအားလည်းမသိဘူးထိတဲ့နာသီးပြားလည်းမသိဘူးတိတာကအသိစိတ်လေးကတိတာလို့ကိုယ်ခန္ဓာကိုယ်မှာဖြစ်နေတဲ့သဘာဝတရားသုံးခုကိုကြာကြာနာနာမိပြီးတော့ရုပ်နဲ့နာနှစ်ခုစဉ်းစဉ်စဉ်းစားနိုင်လာပြီအဲ့ဒီအချိန်လေးမှာဒီတိုးသွားတဲ့လေလေးရဲ့ထိသွားတဲ့နေရာလေးရဲ့ဒီနှစ်ခုကယုတ်တိလိုက်တာလေးကနန္တရားလို့ဟော ရုပ်နဲ့နာဒီနှမျိုးပဲရှိတာပဲလို့ပိုင်ပိုင်နဲ့နိုင်ကွဲပြားခြားနာစွာသိရှိသွားလို့ရှင်ဒါကိုနာမရူပပြိစေတာညာလို့ခေါ်တယ်ရုပ်နဲ့နာနဲ့ကွဲခြားသွားပြီလက်တွေ့အားဖြင့်သိပါသဘာဝချင်းမတူတာကိုသိပါဟောခုနကကြည့်လေမသိတဲ့အဝိဇ္ဇာဖုံးနေတော့မသိဘူးအခုသိလာပြီရုပ်နဲ့နာကိုသိသိခြားခြားသိလာပြီသင်ထားတဲ့အတိုင်း တိုးဝင်သွားတဲ့လေလေးကယုတ်တရားတိုးဝင်သွားတဲ့လေလေးထိတဲ့နေရာကာပတာရာယုတ်တရားသူတို့နှစ်ခုစုံလိုက်တဲ့အချိန်လေးမှာဖြစ်ပေါ်လာတဲ့အတိလေးကနန္တရားဆိုရုံးနဲ့နှစ်ခုကွဲပြောင်းအဲ့ဒါလို့ငကိုတော့ကမသိတဲ့အတိလေးတစ်ခုရလာတာတိလိုက်တာနဲ့တပြိုင်နက်အဝိဇ္ဇာတည်နေမှာပျောက်သွားမသိဘူးဆိုတာပျောက်သွားအလင်းရောက်လိုက်တာနဲ့တပြိုင်နက်အမှောင်ကပျောက်သွားပြီနော် အဝိဇ္ဇာနဲ့ပညာဆိုတာအသိဉာဏ်နဲ့ဒီမောဟနဲ့တူတူပဲအဲ့တော့အသိဉာဏ်ဝင်လာတာနဲ့တပြိုင်နက်အဝိဇ္ဇာပျောက်သွားတယ်အလင်းရောက်လာတာနဲ့တပြိုင်နက်အမှောင်ပျောက်သွားတယ်လို့အဲ့ဒီပုံမှာအဝိဇ္ဇာတခုပျောက်သွားတယ်နောက်ဆက်လက်ပြီးတော့စဉ်းစားတဲ့အခါမှာဩဒီလေလေးတိုးထိတာလေလေးရဲ့ကာပတာရရဲ့ဒီနှစ်ခု ထိလိုက်လို့အသိစိတ်လေးပေါ်လာတာပါလားဒီအသိစိတ်တွေဟာတခြားပုဂ္ဂိုလ်တွေကဖန်တီးတာမဟုတ်ဘူး
လေးလေးကနာလေးပြားကိုထိလိုက်လို့ထိမှန်းတိလိုက်တဲ့အသိစိတ်လေးတွေကဖြစ်လာတယ်ကျွတင်ပြီးတော့လေဒီအသိစိတ်ကဖြစ်နေတာမဟုတ်ဘူးထိလိုက်တဲ့အခါမှာတိသွားတာဒါရှိတယ်ဆိုတော့အကြောင်းတရားပါတိလာတာကြတော့ပစ္စယပရိက္ခာညာလို့ခေါ်တယ်ဟောငါကတော့ငါမသိဘူးဆိုတဲ့အဝိဇ္ဇာပျောက်သွားတယ်တိတယ်ဆိုတဲ့အသိဉာဏ်ရတာလေအလင်းရောင်ရတာအဲ့ဒါလို့တပြေးပြေးနဲ့တိုးတက်ပြီးတော့ချင်းလိုက်တဲ့အခ
ဒီလိုဖြစ်လာတဲ့စိတ်လေးတွေရောတုံးကုလုံးတုံးကုလုံးဟာတရားနဲ့ပြက်ပြက်သွားတာကိုမြင်ရတယ်ဖြစ်လာပြီးရင်ပျောက်သွားတယ်ဖြစ်လာပြီးရင်ပျောက်သွားတယ်ဆိုတော့အနိစ္စသဘောတွေကိုသိလာပြီနောက်ဆုံးမှာခက်ကြဲကြဲသိရတယ်ခက်စိတ်စိတ်ထီအောင်သိလာပြီးတော့ပြစ္ဆုတ်ပန်ဆက်ဆက်သိလာပြီဆိုရင်တမန္တရာညာနဲ့ဥရိယပြညာပြစ္ဆုတ်ပန်ဆက်ဆက်သိပြီဆိုရင်ဖြစ်မှုပြမှုကိုသိလာတဲ့ဥ
ဒီနေ့စတဲ့စတဲ့စတဲ့တက်လာပြီးတော့ဝိပဿနာဉာဏ်ရင်တန်လာတဲ့အခါမှာနောက်ဆုံးမှာဒီမတိမှုအဝိဇ္ဇာကိုသောတာပတ္တိမေသောတာပတ္တိဖွာလဲပဲအချို့အဝယ်ပယ်လိုက်တယ်တဂရာဂါမိမက်ဆိုတဲ့ကုသိုလ်ကလည်းအချို့အဝယ်ပယ်လိုက်တယ်အနာဂါမိမက်ဆိုတဲ့ကုသိုလ်ကလည်းပဲအဝိဇ္ဇာဆိုတဲ့အကုသိုလ်အချို့အဝယ်ပယ်လိုက်တယ်နောက်ဆုံးကြတော့အရတ္တမက်ဆိုတဲ့ကုသိုလ်ကမှာ အရတ္တမေနဲ့ရှင်ပြီးတော့ဖြစ်လာတဲ့အတိညာဆိုတဲ့ဝိဇ္ဇာကကြားတဲ့အခါကျတော့အဝိဇ္ဇာကိုလုံးဝဖယ်လိုက်ပြီ။နော်။အရတ္တမေကုသိုလ်ဆိုတာအစွမ်းထက်ဆုံးကုသိုလ်ပဲ။အရတ္တမေကုသိုလ်ရောက်ပြီးတဲ့နောက်ကုသိုလ်ရစရာမရှိတော့ကုသိုလ်လန်းဆုံးပဲ။အဲ့ဒီအရတ္တမေကုသိုလ်နဲ့ပယ်လိုက်ပြီးဆိုတာနောက်ထပ်ဘာမှမကြံတော့အကုသိုလ်မှန်သမျှအကုန်သွားပြီ။ အဲ့ဒီနောက်လေကုသိုလ်လာစရာမရှိဘူးကုသိုလ်ကနေပြီးတော့ပယ်လိုက်သည့်အတွက်ကြောင့်အကုသိုလ်မှန်သမျှကုန်သွားတယ်အကုသိုလ်မှန်သမျှကုန်သွားရုံသာမကအဝိဇ္ဇာဆိုတဲ့မောဟကုန်လိုက်တာနဲ့တပြိုင်နက်ဘာတွေကုန်သွားလဲကိလေသာတွေအားလုံးနဲ့ကုန်သွားတယ်ကံတရားတွေအားလုံးနဲ့ကုန်သွားတယ်ဒီချိန်မှာနော်ကံတွေကိုဖယ်ရှားပြီးသားဖြစ်သွားတယ်အရတ္တမေဆိုတဲ့ကုသိုလ် ရတ္တမဉာဏ်ပေါ်လိုက်တာနဲ့တပြိုင်နက်အဝိဇ္ဇာဆိုတဲ့ဟာကိုဖယ်လိုက်တယ်အဝိဇ္ဇာကုန်သွားရင်အဝိဇ္ဇာပစ္စယသင်္ခါရဆိုမလာတော့အဝိဇ္ဇာရတွေဝအတိတဝိရာဂဏီရောဓာသင်္ခါရဏီရောတော့အဝိဇ္ဇာဆိုတဲ့မောဟကုန်ဆုံးသွားခြင်းကြောင့်သင်္ခါရဆိုတဲ့ကံတရားတွေကုန်ဆုံးသွားပြီလို့ပြိဿသမ္ပုဒ်ကဒီလိုပြောတာနော်အဲ့တော့ရတ္တမေဆိုတဲ့အဝိဇ္ဇာဉာဏ်ရလိုက်တာနဲ့တပြိ
အဲ့ဒါကိုပြောတာဒီကျင့်စဉ်တိုင်းကျင့်လို့ရတ္တပဲရောက်ပြီဆိုလို့ရှိရင်တော့ရတ္တပဲညံပေါ်လာပြီဆိုလို့ရှိရင်အဝိဇ္ဇာဆိုတာမရှိဘူးအဝိဇ္ဇာကုံသွားလို့ရှိရင်လည်းကံတရားတွေဟာကုံသွားပြီအဲ့ဒါကြောင့်ကံကိုဖယ်ရှားနိဗ္ဗာန်သွားဆိုအဲ့ဒီကြတော့မှနိဗ္ဗာန်ရောက်ဖို့တေချာတယ်ဟောအဲ့တော့ဒီနေရာမှာမေးစရာရှိတယ်သောတပန်နဲ့နိဗ္ဗာန်မရောက်သေးဘူးလားဆိုသောတပန်ကပထမအကြိမ
ရတမေရပြီဆိုတဲ့နောက်မှာတော့တန်တရာမှာကျင်လည်စရာရှိဘူးအဲ့ဒီကြတော့မှနိဗ္ဗာန်ကိုမျက်မှောက်ပြပြဝါပြုနိုင်တဲ့အနေအထားမျိုးရှိတယ်ဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဿဘောင်တို့တန်တရာခီးသွားနေရင်တော့ကံကောင်းဖို့အတွက်ကုသိုလ်တရားတွေကိုကြိုးစားအားထုတ်ရတယ်နော်တန်တရာကထွက်တဲ့နိဗ္ဗာန်ကိုသွားခြင်းရင်တော့ကံတရားဟုတ်တမရားတွေကိုဖယ်ရှားမှာဖြစ်တယ်ကံတရားကိုဖယ်ရှားဖို့အတွက်အဓ
အဝိဇ္ဇာကိုဖယ်ရှားကြပါဖြစ်တယ်အဝိဇ္ဇာကိုဖယ်ရှားလိုက်လို့ရှိရင်သင်္ခါရဆိုတဲ့ကံတရားတွေဟာချုပ်ငြိမ်းသွားတယ်ဆိုတဲ့ရဘုရားရဲ့အဆုံးအမပြိဿသဘောပတ်အတိုင်းပဲအဝိဇ္ဇာဖယ်ရှားနိုင်အောင်ဒီဝိပဿနာကျင့်စဉ်တစ်ခုကိုကျင့်ကြံကြိုးကိုအားထုတ်ပြီးအရတ္တမေဆိုတဲ့ကုသိုလ်အရတ္တမေမှာရှိတဲ့အတိပညာကိုရရမှသာလဲအဝိဇ္ဇာဒီလုံးဝဖယ်ရှားနိုင်တာဖြစ်တယ
ကံတရားတွေလုံးဝချုပ်ငြိမ့်သွားမှတန်တရားဝတ်ကလွတ်ကင်းမှဖြစ်တယ်ဆိုတာကိုကျင့်စဉ်အနေနဲ့
ကိုစီကိုစီသဘောကြပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်တာကျင့်သုံးနိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေ တတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါးချမ်းငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါးချမ်း ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသစ္စေဇမ္မာသစ္စေဇမ္မာသိချမ်းသာသိချမ်းသာဒုယသန္တပြေပါစေဒုယသန္တပြေပါစေသစ္စေဇမ္မာသစ္စေဇမ္မာသိချမ်းသာသိချမ်းသာဒုယသန္တပြေပါစေ ဓမ္မောတရံပြိဝိတဝါနဝိသာသဗ္ဗေတမုဟတအာဇရမရာတိတိဘာဝံနိဗ္ဗာနံဇန္တုသာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းမြောက်ကြည်အေတရားစေကိုပြိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့် ဝိသာသဗ္ဗေပူဇာညောင်းကိလေသာဆေအတ္တဟူသမျှတို့သည်တမှုအတ္တပိဉ္စပဲတွင်ရေမတင်တဲ့ကဲ့သို့ကင်းစင်တွင်ပြောင်းပေမရအောင်ပဲဖြောက်အပ်ကုန်သည်ဟောတုစဉ်စဉ်မသွေဖြစ်ကြပါစေကုန်သတည်းအာဇရမရံအိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းထသောတိတိဝံကိလေသာဟုပုခတ်တဲ့ကင်းကြီးရာအစဉ်ဖြစ်ပေထသော နိဗ္ဗာန်နိဗ္ဗာန်ဟုခေါ်ဤမြို့တော်သို့သာရဝတ္တရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယံတုပါရမီအစဉ်စဉ်မြင့်နေမြင့်၍မလင်းပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း